ရဲ့ဒီ again we will ဒါကျင်းခုဘယ်လိုပဲပေါ့เนาะဒါကျွန်တော်တို့ဒီ aesthetic doctor ရဲ့အတွက်ကိုဒါကျင်းပရတဲ့ဒီ super web ဖြစ်တဲ့ခါကျတော့ဒါကျွန်တော်လည်းဒါရင်ခုပါတယ်အဒီပွဲနောက်ပိုင်းပေါ့နော်အလှပနဲ့ပတ်သက်ပြီးတော့ဒါမြန်မာနိုင်ငံမှာစုတော်တော်တွင်ကျယ်လာပြီလေကိုကိုတိုင်းကလည်းအလှပရေးရနဲ့ပတ်သက်ပြီးတော့ကြိုက်တယ်လူငယ်တော်တော်များများကလည်းဒါထိမ့်သိမ့်လာကြတယ်ပြုပြင်လာကြတယ်ဆိုတော့အပေါ်မှာမူတည်ပြီးတော့ဒီပွဲလေးကိုနော်လေးအရန်စိတ်ဝင်စားလို့တက်ရောက်ဖြစ်တာပါတောင်ဝင်နေတည်တံ့မဟုတ်ဖ ೇನೆ အသိပညာရှင်တပညာရှင်ကျွမ်းကျင်သူတွေကိုပါပဲအလိုက်ပေါ့နော်စုအသီးသီးချင်းမြင့်သွားဖို့လည်းစီစဉ်ထားရပေါ့နော်မတို့ global static company ကဒီနိုင်ငံတကာစစ်မီရည်သွင်းမြင့် branded set မျိုးစားတွေကိုတင်သွင်းဖြန့်ဖြူးရောင်းချနေတဲ့ company ဖြစ်ပါတယ်။ဒီနေ့ပွဲလေးကျင်းပဖြစ်တာကတော့ပေါ့နော်။မတို့ပွဲလေးမလုံးဖြစ်တာလဲကြာပြီ။ပြီးတော့ company ကလည်း10နှစ်ပြည့်အထိမ်းအမှတ်လေးနဲ့လည်းကိုက်ညီသွားတဲ့အတွက်ကြောင့်မို့ပေါ့နော်။ဒီ aesthetic ညီကိုမောင်မိုင်စုစီစီနဲ့ဒီပေါ့နော် gathering လေးလည်းဖြစ်အောင်ပေါ့နော်။ဒီပွဲလေးကိုကျင်းပဖို့အစီအစဉ်ဖြစ်သွားပါတယ်ရှင့်။ဒီခန်းသားလေးမှာတော့ထူးထူးခြားခြားလေးဖြစ်အောင်စုပေးပွဲခန်းသားလေးလည်းထည့်သွင်းထားတယ်။အဲစုပေးပွဲခန်းသားလေးမှာဆိုလို့ရှိရင်ဒီ aesthetic society ကဒီကျွမ်းကျင်တဲ့အတတ်ပညာရှင်အသိပညာရှင်တွေပေါ့နော်။ဒီဆရာဝန်တွေတည်တတ်မဟုတ်ဘဲနဲ့အသိပညာရှင်အတတ်ပညာရှင်ကျွမ်းကျင်သူတွေကိုပါစုနေပယ်အလိုက်ပေါ့နော်။စုအသီးသီးချင်းမြင့်သွားဖို့လည်းစီစဉ်ထားတယ်ပေါ့နော်။ပေါ့နော်လူထရောနစ်ရဲ့ဆယ်နှစ်ပြည့်ပွဲကိုပေါ့နော်တရားခွင့်ရတဲ့အတွက်အမတို့ကလည်းဝမ်းသာကိုယ်ဖြစ်ပါတယ်ပြီးတော့အခုလို့ပေါ့နော်ကိုထက်ပို့ပြီးတော့ပေါ့လူထရောနစ်လည်းပို့ပြီးတော့ပုံမအောင်မြင်ပါစေလို့ aesthetic clinic တွေနဲ့အစုတစည်းတည်းပေါ့ gathering လုပ်ရတာပေါ့နော်အရင်ဝမ်းသာပါတယ်ပေါ့နော်ဒီလိုပွဲလေးမများလုပ်ပေးပါလို့မနိုင်ပြောရင်လေနော်ဒီလောက်ခန်းခန်းနားနားလောက်ထားလိုက်မယ်လို့မထင်ဟောနော်ကယူယူလေးပဲပွဲတက်ဒင်နာလေးတစ်ခုအဲ့လိုပုံစံမျိုးလေးပဲအဲတွေးပြီးတော့အဲ့လိုပေါ့ပေါ့ပါပါလေးပဲဝတ်လာတာအဲဒီရောက်တဲ့အချိန်ကျမှတကယ်ခန်းခန်းနားနားကြီးကြီးကျယ်ကျယ်ကြီးကိုလောက်ထားတာဆိုတော့ amazing တော့ဖြစ်ရတာပေါ့နော်ပုံမှန်ဒီလိုဘယ်လိုပြောမလဲ aesthetic day လုပ်နေကြ event ပွဲလေးတွေလိုပဲတိတ်တိတ်လေးပဲအဲ့လောက်လေးပဲထင်ထားတာဒီရောက်တော့မှว้าวဆိုအကြီးကြီးဖြစ်တယ်ဟုတ်နော်ကလေဒီ aesthetic နဲ့ပတ်သက်ပြီးတော့အများကြီးတော့နားတော့မလဲဘူးပေါ့နော်ဒါပေမဲ့ကိုကိုတိုင်းကလည်းအလှပရေးရနဲ့ပတ်သက်ပြီးတော့ကြိုက်တယ်ပြီးတော့အခုခေတ်နော်တို့ဒီလူငယ်တော်တော်များများကလည်းဒါထိမ့်သိမ့်လာကြတယ်ပြုပြင်လာကြတယ်ဆိုတော့အပေါ်မှာမူတည်ပြီးတော့ဒီပွဲလေးကိုနော်လေးအရန်စိတ်ဝင်စားလို့တက်ရောက်ဖြစ်တာပါဟုတ်ဒါတိုင်းပဲပေါ့နော်ဒါပေမဲ့ညီမတို့တဲ့ပစ်တွေကိုတလေးတစားအဲ့လိုမျိုးအကုန်ပြုတ်ပေးတဲ့အတွက်လည်းရှေးစုအများကြီးတင်ပါတယ်ဟုတ်အတိုင်းမသိလဲဝမ်းသာပါတယ်10 year anniversary နဲ့စတင်ပြီးနောက်ပိုင်းလည်းဒီချက်မကအောင်မြင်ပါစေလို့စတောင်းပေးပါရှင်ရေးပါပြီရေးပါတဲ့ပွဲပေါ့เนาะဒါကြောင့်ဒါတက်ဖြစ်တာပါဟုတ်ကျွန်တော်ကကြတော့အဖော်လိုက်လာပြရပါဒီအနုပညာရှင်တွေဆိုလို့ရှိရင်ဒါတို့ရဲ့ဒီ
ကယ်လီဝေးဝဲကိုဒါကျင်းခုံးလို့ပဲပေါ့နော်ဒါကျွန်တော်တို့ဒီ aesthetic doctor ရဲ့အတွက်ကိုဒါကျင်းပရတဲ့ဒီစူပေဝဲဖြစ်တဲ့ခါကျတော့ဒါကျွန်တော်လည်းဒါရင်ခုံးပါတယ်အဲဒါပေမဲ့လည်းဒီဟိုစူရရတာမရရတာတွေချက်ပေါ့နော်အခုလိုမျိုးဒီပွဲကိုဒါကွန်ယူစွာနဲ့တက်ရောက်ပြီးရခါကျတော့ကျွန်တော်ရဲ့ဒီ aesthetic ဒီညီကိုမောင်နှမတွေကိုဒါတွေ့ကြတယ်ပြီးတော့နှုတ်ဆက်ကြတယ်နောက်ပြီးသူတို့ရဲ့ဟိုအရန်ဟိုချောမောတဲ့ fashion advisor တွေတွေ့ရတယ်ကျွန်တော်တို့ကဒါချိန်နဲ့ပြတန်နေပါပြီဟုတ်ပါaesthetic award ဒီပွဲရတာအခု10နှစ်ပြည့်မှာလောက်တာဆိုတဲ့ခါကြတော့ဒီပွဲနေနောက်ပိုင်းပေါ့နော်အလှပနဲ့ပတ်သက်ပြီးတော့ဒါမြန်မာနိုင်ငံမှာစုတော်တော်တွင်ကျယ်လာပြီလေဒါကိုရီးယားမှာဖြစ်နိုင်ငံတကာမှာဆိုတာက used to round ဖြစ်ဟိုအရင်ကထမင်းစားရည်တော့ဖြစ်နေပြီလေအခုဆိုမြန်မာနိုင်ငံမှာလည်းအလုံးကလက်ခံလာကြပြီဆိုတဲ့ခါကြတော့နောက်နှစ်ပေါင်းများစွာအောင်မြင်မှုတွေရရှိပါစေလို့ပြောချင်ပါတယ်ဝမ်းသာပါတယ်အဲဒီလိုပွဲကြီးလုပ်ပေးကြတဲ့ဟိုကအရင်ခုံနေတာပါစုရရမရတာတကယ်အဓိကမဟုတ်ပါဘူးဗောနော်အာဒီ global aesthetic ကကျွန်တော်နဲ့လက်တွဲထားတာလည်းတော်တော်ကြာပြီဆိုတော့လေဟုတ်ခုလိုစုရွားတော့လည်းနောက်နှစ်တည်းလည်းကျွန်တော်ဆက်ပြီးစူးစမ်းရတာဗောနော်ကျွန်တော်တို့အားရဗောဒီလိုမျိုး awards တွေပေးမယ်လို့လည်းအရင်တော့တခါမှတော့မမျော်လင့်မမျော်လင့်ထားဘူးဗောနော်အဲ global aesthetic ကလာပြီးဖိတ်ပြီးတော့မှဒီလိုမျိုးလုပ်မယ်ဆိုတော့နည်းနည်းတော့ထူးဆန်းတယ်ဗောနော်တကယ်ရောက်လာတော့ပို့ပြီးထူးဆန်းပါတယ်အဲပြီးတော့ပို့ပြီးတူးစမ်းပြီးစုပါရရဲဆိုတော့ပို့ပြီးပြော်တာပေါ့နော်အဲ့တော့အဲ့အတွက်တော့နောက်နှစ်တည်းလဲတကယ်လို့ဒီလိုပွဲတွေလုပ်တယ်ဆိုတော့ကျွန်တော်ဘက်ကလည်းအစင်းနဲ့ထပ်ပြီးစူးစမ်းမှာပါပြီးတော့ global aesthetic နဲ့လက်တွဲထားတာဆိုတော့လေအခုတတိယတော့အကောင်းဆုံးတွေပဲလုပ်မှာပါဟုတ်ကျွန်တော်လဲစင်ပေါ်မှာလဲသူတို့ရောင်းပေးပြီးပါပါအဲ့တော့ဒီတစ်ခါကဒီနေ့လဲ 0% down payment နဲ့ဆက်တည်းလဲဝယ်လို့ရရဲဆိုတော့ဒီတစ်ခါကပို့ပြီးတော့ကိုဖြိုးရော global aesthetic company ရောအများကြီးရောင်းရပါစေလို့ကျွန်တော်ဒီကနေ့ဆုတောင်းပေးပါတယ်ဟုတ်